ကိုလုံးဆောင်ကြတယ်ပဲကိုဝင်နေလို့ရတယ်ဗောနော်အဲ့ဒီပုံစံမျိုးကိုလည်းအခုနောက်ပိုင်းဖုန်းနေမှာထွက်လာပါပြီဖြစ်ပါတယ်ခင်ဗျဘယ်ဖုန်းနေမှာထွက်လာလဲဆိုမိဖုန်းနေမှာတွေ့တယ်ဗောနော်အဲ့ဒါကတော့ကျွန်တော်ဖုန်းကလည်းမိဖုန်းမိုးတဲ့အတွက်ကြောင့်ကျွန်တော်လက်တွေ့ပြလို့တော့မရဘူးเนาะဒါပေမဲ့ဒီမှာဆရာတော့ပြတာတဲ့အတိုင်းကိုကျွန်တော်လိုက်ပြီးတော့ message တွေကိုရှင်းပြသွားပြီးမှာဖြစ်ပါတယ်မီဖုန်းနေပါဆိုရင်အဲ့လိုမျိုးပေါ့နော်အကန့်နှစ်ကန့်ခွဲလို့ရပါတယ်နှစ်ကန့်ခွဲပြီးလို့ဆိုရင်တကန့်မှာကိုလှုပ်ချင်တာလှုပ်တယ်သုံးချင်တာသုံးတယ်ကိုရေးချင်တာရေးတယ်ပေါ့နော်အပြောလို့ဆိုရင်နောက်တစ်ကန့်မှာကျတော့ကိုရိုးရိုးတန်းတန်းလေးပဲပုံမှန်လေးပဲသုံးတယ်ပေါ့နော်ဒါကစစ်စေးလေးဝိုင်းနဲ့တွေ့တဲ့ခါတွေမှာကိုဘုံတယောက်ကလက်ဆက်တဲ့ခါမှာအဲကိုကုနာကတရားမဝင်တော့ဒါမှမဟုတ်လဲကိုတစ်ခုခုကိုတော့မပြစေချင်တဲ့အရာတစ်ခုခုကိုလှုပ်ထားတယ်ဆိုရင်အဲလှုပ်ထားတဲ့အကန့်ဖိုင်ကို password ကိုဖွင့်ထားလိုက်ပေါ့နော်ဖွင့်ထားလိုက်ပြီးတော့နောက်အကန့်တော့ရိုးသားသားလေးနဲ့ကောင်းကောင်းဝင်သုံးတဲ့အကန့်ကန့်ထားမှာပေါ့နော်အဲဒီကန့်မှာကျတော့ကိုဖွင့်ထားလိုက်ပေါ့နော်ဖွင့်ထားတဲ့ခါကျတော့တယောက်ကလည်းဆင်ရင်အဲဒီကန့်ပဲသူဝင်ဆင်လို့ရမှာပေါ့နော်အဲဒီကန့်ပဲသူဝင်ဆင်လို့ရတဲ့ခါကျတော့သူဘာမှရှာတွေ့မှာမဟုတ်ဘူးပေါ့နော်ဟာရှာတွေ့မှာမဟုတ်တဲ့အတွက်ကြောင့်ဘာမှကိုကိုအပြစ်ယူလို့မရဘူးပေါ့နော်အဲကိုကုနာကအပြစ်ရှိတယ်ထင်လို့တော့ကိုပေါက်ကြရ40ပေါ့နော်ပြောမယ်ဆိုရင်ကိုစိတ်ထင်ရလို့ရတယ်အကန့်ကျတော့ကို password ခံထားတဲ့အတွက်ကြောင့်သူဝင်ကြည့်လို့မရဘူးပေါ့နော်ကွန်ပျူတာပုံစံမျိုးဖြစ်သွားတာပေါ့နော်ဟုတ်ကဲ့အဲပုံစံလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာကတော့မိမိဖုန်းကိုတဲ့ဖုန်းနှလုံးသုံးလို့ရတယ်လို့တဲ့ second speed ပေါ့နော် second speed ဆို second ဆိုတာနှစ်ခု speed ဆိုတာကနေရာပေါ့နော်နေရာနှစ်ခုပုံစံမျိုးနဲ့သုံးတာဖြစ်ပါတယ်ကိုဖုန်းထဲမှာနေရာနှစ်ခုပေါ့နော်အဲလူနှစ်ယောက်သုံးမယ်ဆိုလည်းရတယ်ပေါ့နော်ကိုဖုန်းထဲမှာကိုတယောက်သုံးတယ်ကို password နဲ့ကိုသုံးတယ်ပေါ့နော်သုံးပြီးကိုအဲ့ဖုန်းကိုပိတ်ထားခဲ့တယ်ထားထဲမှာထားခဲ့တယ်ပေါ့ဒီနေရာကထားခဲ့တဲ့ခါကျရင်နောက်တယောက်ကအဲ့ဒီဖုန်းကိုလည်းကင်တယ်ကင်ပြီးပြန်သုံးတဲ့ခါမှာကိုသုံးတဲ့ဥစ္စာကိုသူဝင်သုံးလို့မရဘူးနော်သူဝင်သုံးချင်တယ်ဆိုရင် password ခံထားတဲ့တော့သူဖွင့်ရမှာပေါ့နော်ဖွင့်လို့မရရင်သူဝင်သုံးလို့မရဘူးသူကသူနောက်တဲ့ second space ဆိုရဲနောက်တဲ့နေရာတစ်ခုမှာသူဟောက်သူအဲ software တွေကိုချေလေလို့ရတယ်သုံးချင်လို့သုံးလို့ရတယ်ပေါ့နော်သူသုံးထားတဲ့ဥစ္စာလည်းသူတော့ခတ်ထားမယ်ဆိုရင်အဲပြန်လာပြီးတော့နောက်လူတစ်ယောက်ကသူသုံးထားတဲ့ဥစ္စာကိုဝင်သုံးလို့မရဘူးပေါ့နော်အဲ့လိုမျိုးတွေဖုန်းတွေမှာလည်းပေါ်နေပါပြီဟုတ်ကဲ့ဒီမှာသူပြောတယ်ခင်ဗျ second space ဖွင့်သုံးခြင်းတဲ့မိဖုန်းကိုလုတ်ပြထားတာပါတဲ့ second space မှာတော့ video music application တွေကအခွန်ကြီးဖြစ်နေမှာဖြစ်ပါတယ်တဲ့ဟုတ်ကဲ့တယောက်ကတုံးထားတဲ့ video music တွေ video တွေဇက်ကားတွေပေါ့နော်ဇက်ကားတွေ music တွေ application တွေတုံးထားတယ်ပေါ့နော်တုံးထားတယ်ဆိုပေမဲ့လည်းသူက password ခံထားတဲ့ခါကျတော့ခံထားပြီးတော့သူတုံးပြီးတော့သူပိတ်လိုက်ပေါ့နော်ပိတ်လိုက်တဲ့ခါကျတော့နောက်တယောက်လည်းဖွင့်တဲ့ခါမှာသူ password ခံထားတဲ့တွေကြောင့်သူဖွင့်ထားတဲ့ဥစ္စာကိုဝင်သွားလို့မရဘူး second space တွေကိုရောက်သွားမှာပေါ့နော်ဒုတိယနေရာတွေရောက်သွားမှာဒုတိယနေရာရောက်တဲ့ခါကျတော့ video တွေ music တွေ application တွေတွေ့မယ်ဒါပေမဲ့တုံးလို့မရဘူးပေါ့နော်သုံးနေတဲ့ဆိုရင်ကိုယ့်ကိုအသေးပြန်ထည့်ဗီဒီယိုအသေးပြန်ထည့်ရမယ်ချင်းသစ်တွေထည့်ရမယ် application အသေးတွေထည့်ရမှာပေါ့နော်အဲ့လိုပုံစံမျိုးဖြစ်ပါတယ်ဒါကြောင့်ကို second space မှာတဲ့ဗီဒီယိုတွေ music တွေ application တွေကအခွန်ကြီးဖြစ်နေမှာဖြစ်ပါတယ်တဲ့ app ကြီးမရှိသလို messenger vv မိမိတင်ထားသမျှဟာလည်း second space မှာမရှိတော့ပါဘူးတဲ့အဲမူရင်းမှာပဲရှိနေမှာပါတဲ့ဘာမှမရှိဘာမှမရှိတဲ့အတွက်ဘာသာတည်မှာယူလို့မရလို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်တဲ့အသုံးပြုလို့သူများအတွက်ပိုလို့အသုံးဝင်နိုင်ပါတယ်ပိုလို့တော့အသုံးပြုလို့များအတွက်ပိုလို့အသုံးဝင်နိုင်ပါတယ်တဲ့သုံးကန်ဒီမှာ second space ဖွင့်ထားမယ်ဆိုရင်တော့မိမိအချက်လက်များမရှိဖြစ်နေမှာပါတဲ့ဟုတ်ကဲ့သုံးကန်ဒီမှာသွားကန်ဒီမှာမဖွင့်နဲ့ပေါ့နော်ကိုတနေရာသွားတော့မယ်ဆိုရင်ငကိုထက်က second space ကိုဖွင့်တာပါဒါဆိုလို့ဆိုရင်အဲ့ second space မှာလည်းတစ်ခုခုပေါ့တစ်ခုနှစ်ခုသုံးခုလောက်ကိုရိုးသားသားသုံးတဲ့ဟာလေးအသုံးပြတာပေါ့နော်ပြီးလို့ဆိုရင်ပထမ first page ပေါ့နော်ပထမနေရာမှာတော့အဲကိုအရေးကြီးတာတွေသုံးပေါ့နော်ပြီးပိုင်းကို password ခံထားလိုက်ပေါ့နော်အဲတရားဝင်နဲ့တစ်ခုခုနဲ့တွေ့လို့အန်ရရှိတဲ့အနေထားရောက်လာပြီဆိုရင် second page ကိုဖွင့်လိုက်ပေါ့နော်ဒါမှမဟုတ်လေဖုန်းကိုတိုင်းဖွင့်လိုက်ပါဖွင့်လိုက်ရင်ကိုစစ်စစ်ဝင်လာတဲ့ first page ကိုဖွင့်မလား second page ဝင်မလားဆိုသူပြမှာဖြစ်ပါတယ်အဲကကြိုင်သူ second page ကိုဖွင့်ထားလိုက်ပေါ့နော်အဲ့ဒါဆိုရင်သူရှာလို့မတွေ့တော့ပေါ့နော်ကိုယ့်ရဲ့ချက်လက်တွေက first page မှာရှိတာပေါ့နော်ပထမနေရာမှာရှိတာဖြစ်ပါတယ်အဲဟုတ်ကဲ့
second free ne first page one naku si de wona phone ma naku thai da le chu phone eh chu mi phone ma so so mamuri mya mya da lo 3 ku 4 ku thai lo ya no first page so da ga parama ne ya second page so da dutiya ne ya pye third page tatiya ne ya so bi lo akan 3 ga khwe da le ya de bo no khwe da bi ya password 3 myo ne thai da lo le ya ba de lu 3 yaung kan lo ya de bo no phone to long le ko phit ba de takhu na takhu aku ma password taung ba de nakhu ga password tu lo ma ya ba wu no no password ai nakhu takhu na takhu ga password tu lo ma ya ba wu de password tu ma ya wu no a mo a ra mo po kaung ba de 30 jin ba de pya a ma ba yin khwe lo ba haw bi da so yin di ma pya bi da ga belo pya bi le so yin setting ko phwin lai bo no mi phone ni phit ba de di ma mi phone ni setting ko phwin lai ba setting hwa yin setting ye a po so ma mai swe lo ga ai second पूजा मेरे को शाजिन शाजिन फिर जाओ सकें लो ये लाइव ना एस ई सी ओ इन सकें लो ये लाइव वाली साबाओ लिंग ना सकें लो ये लाइव उसे ये जनों रे मा पोलाइव हो ना सकें लोरी वो मैं सकें स्पीड पोला में पोलाइन जनों सकें स्पीड लियो नहीं लाइव ना सकें स्पीड दूरियां नहीं आवो ना सकें स्पीड नहीं डोंग लाइव बा ता पूरे मार्च जाओ जाप बारे सुन से वो लाइव सुरु से डिलो ले पोलाइव ना फोन ना लोग पूजा लेने पोला माफी बारे वो लाइव सुरु से टाउन ऑन सकें स्पीड सुरु लियो में से उन्हें लाइव ना ये सकें स्पीड वो नहीं आना खूब वो चुमे वो ना अलग से फोन लाइए सकें स्पीड पोन जो ना लोग ने खाना सोलाइ बारे खाना सब वालों से पेंडो पासवर्ड पेंडो တို့ခံထားရင်ထည့်ပေါ့နော် password တွေပြင်ရေအတူလေးတွေသူတောင်းရင်လည်းထည့်လိုက်ပေါ့နော်304လုံးတို့တနေ့304လုံးထည့်လိုက်ပေါ့နော်သူအရင် password ကအဲ့လိုပဲဖြစ်မှာဖြစ်ပါတယ်တနေ့304 304လုံးအဲ့လိုဖြစ်မှာပေါ့ခင်ဗျာအဲ့ဒါထည့်ပြီးသွားလို့ရှိရင်ပြီးရင်အဲ့နေမှာပင်အစ်စ်ပြန်တိဆောက်ပေါ့နော်ကိုလှုပ်ဝက်နံပါတ်အစ်စ်ပြန်တိဆောက်မှာဖြစ်ပါတယ်အဲပြီးလို့ရှိရင်အစ်စ် password နဲ့ပင်အစ်စ်ပြန်တိဆောက်ပါတယ်ပြီးသွားလို့ရှိရင်ဒါဆိုရင်ကိုယ့်ဖုန်းတစ်ခုထဲမှာဖုန်းနှလုံး300လို့ဖြစ်သွားပါမယ်ပြီးရင် second space ထဲမှာတော့ဘာတစ်ခုမှရှိမှာမဟုတ်ပါဘူးတဲ့အလွတ်ကြီးအခွန်ကြီးဖြစ်နေမှာပါတဲ့တကယ်လို့ရှိအောင်လုပ်မယ်ဆိုရင်နည်းနည်းပါးပါးသုံးနိုင်တော့ရတယ်ပေါ့နော်နည်းပါးပါးသုံးနိုင်ယူသားသုံးနိုင်တော့ရမှာဖြစ်ပါတယ်ဒါဆိုပြီးပါရင်တော့သူဒီလောက်ပဲပြတာပဲပေါ့နော်ဒါဆိုရင်မိဖုန်းသမားတွေတော့တော့အခုနောက်ပေါ်တဲ့ဖုန်းတွေမိဖုန်းတွေမှာဆိုရင်တော့တွေ့တယ်ပေါ့နော်သုံးလို့ရပါတယ်ခင်ဗျာဒါကလောဆယ်မိဖုန်းကိုပြတာပြတာပေါ့နော်မိဆွေတို့ဖုန်းမှာလည်းအဲရလာမြလာစမ်းကြည့်ပေါ့နော်တကယ်လို့မိဖုန်းမဟုတ်ဘဲနဲ့တခြားဖုန်းတွေဆိုရင်ရရင်လည်းရမှာပေါ့နော်သူတို့ပေးရတယ်ဆိုရင်တော့ရမှာပေါ့နော်တကယ်လို့ဘယ်လိုရှားမလဲဆိုရင် setting ကိုနှိပ်ပြီးတော့အဲ setting ရဲ့စပောက်လေးမှာ second လို့နှိပ်လိုက်ပေါ့နော် second လို့နှိပ်တော့တကယ်လို့ရှိတယ်ဆိုရင် second space ဆိုတဲ့စာလေးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဖုန်းမှာစမ်းကြည့်မယ်ခင်ဗျာကျွန်တော်ဖုန်းက vivo ဖုန်းပေါ့နော် vivo ဖုန်းကျွန်တော် setting ကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်စပောက်ကိုကြာတော့စပောက်မတွေ့ဘူးပေါ့နော်မတွေ့ရပါမှဖြစ်ပါဘူးကျွန်တော်အဖုန်းရဲ့အပေါ်ဆုံးကစပောက်ရှိတယ်ပေါ့နော်ဖုန်းကကျွန်တော်ရှားလိုက်မယ်โอเคဖုန်းရဲ့ notification ကိုဆွဲလိုက်ပြီပြီးရင်တော့ကျွန်တော်စပောက်မှာ second လို့နှိပ်လိုက်မယ်နော် SECU ND second လို့နှိပ်လိုက်မယ် SECU ND second ပေါ့နော် second လို့နှိပ်လိုက်ခါကျတော့ဒီမှာ auto high 3 second ဟောတာပေါ်လာပြီနော် SECU ND second ဆိုနှိပ်လိုက်တော့ second နဲ့ပတ်သက်ပြီးတော့ဘာမှမရှိဘူးပေါ့နော် secondary school ဆိုတာပေါ်လာတယ်နော် secondary secondဟုတ်ကဲ့ဒါဆိုရင်မရှိဘူးခင်ဗျာဒါဆိုရင်ကျွန်တော်မှာ second space နဲ့ပတ်သက်ပြီးတော့မရှိဘူးဗောနော်မရှိဘူးဒါဘယ်ဖို့ဖုန်းဗောနော် vivo ဖုန်းမှာမရှိဘူးခင်ဗျာဟုတ်ကဲ့ message ဖုန်းမှာအဲ့လိုစမ်းကြည့်ပါတကယ်လို့ရှိတယ်ဆိုရင်တော့ဒီပေါ်လာမှာဖြစ်ပါတယ် second space လို့ပေါ်လာမှာဖြစ်ပါတယ်ပေါ်လာပြီဆိုရင်တော့ message လို့အဲ့လိုမျိုးနေရာနှစ်ခုခွဲပြီးတော့ second space ကိုနှိပ်မယ်အဲဝင်လိုက်မယ်ဝင်ပြီးသွားလို့ဆိုရင်ဒီလိုမျိုးလေးတန်းဝင် second space ကိုနှိပ်ပြီးသွားရင်မပတ်စွက်လေးတွေကိုအဲခံလိုက်ဗောနော်ခံပြီးသွားလို့ဆိုရင်အဲ password မှာမေ့နေတယ်ပေါ့နော်မေ့လို့ဆိုရင်တော့အဆင်မပြေတော့ပါဘူးတော့ပြန်ဝင်ရခါကျရင်ဒုက္ခရောက်မှာဖြစ်ပါတယ်အဲ့ဒါလို့သတိထားပါတော့ကျွန်တော်တို့လည်းတရားဖုန်းငွေချင်းတရားဖုန်းလည်းပြင်မှုလေခင်ဗျာအဲ့လိုပဲ second space ခွဲတာပြီးတော့ပထမဥစ္စာသူအများနဲ့ဖုန်းနေကြ password မေ့သွားတဲ့ခါကျတော့ second space နဲ့သူသုံးနေရတယ်ပေါ့နော်သုံးနေရတဲ့ခါကျတော့အဲ second space ကပထမ first space လောက်သူအလုံးမလုပ်ဘူးခင်ဗျာသူကနည်းနည်းပါးပါးပဲလုပ်တယ်အများကြီးအလုံးမလုပ်ဘူးပေါ့နော် Facebook တွေသုံးရတာလည်းအဆင်မပြေဘူးဖြစ်ပါတယ်first page မှာတော့ဖိဖို့တောင်းလာအဆင်ပြေတယ်ပေါ့နော်အဲ့ဒီခါကျတော့ဒုက္ခရောက်တဲ့ခါကျတော့သူ password မေးပါတော့ကျွန်တော်စီရောက်လာတယ်ပေါ့နော်အဲ့ဒီခါကျရင်ဖုန်းဆေးတယ်ပေါ့နော်ဖုန်းဆေးတဲ့အခါမှာလည်း second space ကပြောင်းသွားပြီးတော့ first page ကမပြောင်းဘူးခင်ဗျဆေးလို့မပြောင်းဘူးပေါ့နော်အဲ့လိုဖြစ်နေပေါ့နော်အဲ့ဒီခါမျိုးကျကျွန်တော်တို့ဘာလုပ်ရလဲဆိုရင်ဖန်ဝဲချယူအသိပြန်နေရတဲ့ပုံစံမျိုးထိတော့ဖြစ်သွားတာပေါ့နော်ဒါကြောင့်ဘုနည်းနည်းတော့ဒုက္ခရောက်မယ်အခက်ခဲတွေနည်းနည်းရှိတယ်ပေါ့နော်ဆင်ကျင်ပြီးတော့တုံးကြပါပေါ့နော်အဓိကကတော့ message တို့ password မမေးဘူးပါပဲအဲ first page မှာအဓိကတုံးရမှာဖြစ်ပါတယ်ဒီ first page ဆိုရင်ပထမနေရာမှာထည့်တဲ့ password ကိုလုံးဝမမေးပါနဲ့အရေးကြီးပါတယ်အဲ password ကိုမေးသွားတယ်ဆိုရင်တော့ပြန်လိုက်ရခတ်ပါတယ်ခင်ဗျာအဲဒါပေမဲ့လိုက်နေရောရှိပါတယ်ဒါတော့ message လို့ကျွမ်းကျင်ထဲထဲဝင်ရှိတယ်ဆိုရင်တော့အဲ့ဒီမှာ password ထည့်တဲ့ကမှာသူဘယ်လိုလိုက်မယ်ဆိုတာအောက်မှာပြထားတာပေါ့နော်ဒီ channel တဲ့အရာတို့အချိန်တို့နိုင်တို့သူမေးတာပေါ့နော်လိုအပ်စကားတွေမေးတယ်အဲ့ဒါတွေ message ထည့်ထားမယ်ဆိုရင်ပြန်လိုက်ရလွယ်တယ်ပေါ့နော်ကျွန်တော် before မရှိတဲ့အတွက်ကြောင့် message ကိုပြပြလို့မရတော့ပါဘူးဒီလောက်ပဲရမှာပေါ့နော်ဟုတ်ကဲ့အဲ့ဒါလေးတော့ကျွန်တော်သတိပေးပါတယ်
Second pass or mammy level, I'm a now that pass that's pay up and low video up and the one yard. The first to the first place with Pramau Muyeni or pass of mammy was in LOA and smudging by the camera. Okay, I'll go. It'll low video, second speed, don't you video, no new quay video, go, long jaw, don't be like Java the Lusan to be in a way. Pilu finally, we're gonna have a man. Okay, tissue the alumni to the maracamia. ကျွန်တော်ဗီဒီယိုပိုင်းလေးရတဲ့ channel ဒေလမတောင်ကြီးမေးစီတို့နဲ့နောက်တစ်ခေါက်ပြန်ဆုံနိုင်ပါစေကြီးပါကျွန်တော်ဗီဒီယိုပိုင်းညဘာတော့အောင်နာပါစီရန်လေးအောင်စကားလေးရတယ်ကျေးဇူးပြုရမေးအောင်ပြောင်းနေပြီးချင်းကောလောင်းတီဗီချင်းတို့ကိုချင်းနောက်ကြပေးကြပါအောင်လို့တောင်းဆိုရင်းနဲ့ဗီဒီယိုပိုင်းလေးကိုရနာပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျနောက်ခါလေးပြန်ဆုံတွေ့ကြပါအောင်မယ်နော်ဘိုင်ဘိ